多阿路呗，对，哎，那我们要跑遍呢。他背山爬嘞，那几几的。多阿嘞，哦，对了，哎，那我们要跑遍呢，云南嘛嘞跑个，第二叫多阿沿路嘛的，那眉毛呢嘛叫克里木亚意大利，哥嘛不拉西西亚嘞，那多肯定是哪嘛嘞？台湾的西亚多连教育比缅甸缅快比，不是这里啊嘞，沿路上飘嘞嘞，你来打路，阿妹呀来打路，都有上那个，阿路没有啦，我反正我看吧啦。你是？不给阿妹，不给阿妹你啊喏。不阿路呗。冇。阿爹妈嘞都不穷嘞，靠边嘛。性格高一点嘞，对不对？三千八的可以。阿路。阿路也阿路嘞，多肯定有阿妹阿家嘞。ဒါမာဇာရောရဲ့မိခင်တရင်ရိုက်တာလေအောင်တီတီထုတ်တော့ရဲ့ဆိုတော့ဒါလာရောက်ပြီးတော့ဝင်းရင်ပေးတာပါဟိုဒီကားမှာဆိုလို့ရှိရင်ကိုတီတို့ပါတယ်ရွှေမုံညီတို့ကကိုကျော်ရအကုန်လုံးအားလာလာအားပေးတာပါရအောင်အကူတို့ကဖိတ်လို့ပေါ့နော်တော့ပွဲသိမ့်မတက်ဖြစ်ဘူးတော်တော်ကြာမှာဟာဆိုအကူတို့ပြီးတော့ကိုတီကိုလည်းတွေ့ကြည့်အဲတကားလည်းကြည့်ကျင်တယ်တွားနေတယ်ကြာပြီဆိုတော့ဒီဂျင်းထဲရဲ့ရောက်ဖာเนาะဂျင်းထဲရဲ့ရောက်ဖာအွန်လိုင်းမှာအရန်ပေါက်နေရလေเนาะအရန်လည်းဟော့နေတယ်ဆိုတဲ့အခါကျတော့ကိုကမိုက်တာကဟိုပြီးခဲ့တဲ့ရင်သွေးပရက်ရှာဆိုရင်ကိုမတက်ဖြစ်ဘူးကား S ဟိုအိမ်မှာလေးမလုံစဘူးလေလုံချမ်းတိုက်လိုက်တာကားယူအပ်သွားလို့เนาะအဲ့ဒါနဲ့မတက်ဖြစ်တဲ့အခါကျဒီနေ့ကျတော့အောင်တီတီကမောင်လေးကအမရဲ့တက်ပေးပါဆက်ဆက်လို့ကဲအဲ့ဒါနဲ့တက်ပေးမယ်ပြီးတော့ရင်သွေးစီးတွေလည်းလွှင့်နေရလေเนาะရင်သွေးစီးတွေလှိနေတဲ့အခါကျတော့ကိုကတက်ပေးမယ်ဆိုပြီးဒီနေ့လာတာဒီမှာရင်ထဲမှာကျွန်တော်ကဟိုကားပြန်ကြည့်လေဝါပါတယ်เนาะနောက်ပိုင်းသူကလေဒီရင်သွေးမှာတော့ကိုတဲ့လင်မယားပေါ့เนาะသူအိမ်တော်ကြီးဖောက်ပြန်နေဒီပညာဖုံးပြီးကကိုရဲ့သားလေးပေါ့เนาะထိုက်တယ်ဆိုအဲအဲ့လိုမျိုးလေးပဲဟိုကိုကအရင်ရောဟိုနောက်ကျောင်းပြန်တော့လေတဆင်းနဲ့ထင်တယ်เนาะအဲ့တော့အကြောင်းတဲ့တဆင်းတဆင်းနဲ့ဆိုတော့အကောင်ကပေါ့ကွာ understood တွေပေါ့เนาะသူအဲ့လိုတော့အဆင်ပြေဝါပါတယ်အလုံးအဆင်ပြေဝါပါတယ်သူလားအဲ့ဒီမှာသူကဇက်ကလေအမှန်တိုင်းပြောရင်သူကကျွန်တော်ကလို့အသက်ကြီးကြီးတော့အညာသူမာကြီးကိုကျွန်တော်ယူထားတာရေမခုံဘူးဆိုတော့ဇက်ကဒါသာစပြောတာအဲကျွန်တော်အဲ့လိုမျိုးဖောက်ပြန်မှာလားဆိုတော့မဟုတ်ဘူးတဲ့ဟို little လေးပဲဖောက်ပြန်တယ်အမိုင်းလေးတွေမစိုးပါဘူးအဲဟိုပါလေကောင်းတယ်လေဒါတော့လေးတွေပါလေအဲ့လိုအညာသူမာကြီးတိုင်းပဲလုပ်လိုက်တာအညာသူမာကြီးယူပြီပေါ့ပြင်လိုက်တယ်မလားငါကငါအညာကြီးယူကြီးပေါ့အေးသမင်းလားသူရတော့ကိစ္စငယ်ချင်းမင်းသဘေးအတူဘယ်တရားဒီဟုတ်ကွာသဘေးတူတွေအများကြီးရကွာဒီသဘေးအတူပဲဘလို့ဘာလို့ရွေးချယ်တာလဲသူတော့မေးနေတာအဲ့တော့ခုကြီးလည်းမပြောဘူးပြောကြဝယ်ပေးထားတာလားဒါမှမဟုတ်ချင်းအဲ့တော့ဟိုဆော်လေးရောစံပြီးမဲ့သဘေးတူတွေထဲမှာမှသူဒီအတူရွေးတာဟုတ်ကွာတကယ်မဟုတ်ဘူးအဲ့ဒါလေးမာဇာမှားပါလားမာဇာလေးသပင်အတူတွေဝဲတယ်ဖြစ်ချင်တာမာဇာလေးသပင်ဟိုငယ်ခန်းဟိုမာဇာဖားလာချချင်တာပေါ့နော်အမှဟိုဒီရင်လေးမှာဆိုမင်းသမီးတွေညားတယ်ကွာတဲ့ရေသနာဘိုးရွှေသမီးခိုင်နေဝေပေါ့နော်အဲ့လိုမျိုးလေးပါအေးပါအေးအေးအေးပါဆိုပါလေအေးပြောပါမယ်အဲ့လိုပါတဲ့ခါကျတော့ကိုကလေသပင်ဟိုငယ်ခဲလိုက်ချင်ဒါပေမဲ့အဲ့ဒါဘာလဲသိရမာဇာလေးစေတနာအမှားဖြစ်သွားတယ်လားဟဲ့ငါငယ်ငယ်ရိုက်မယ်ဆိုရှင်တို့သပင်လေးကိုပြောင်းလဲတော့အတူတက်လိုက်မယ်ပေါ့နော်ဆိုတော့သပင်တွေကိုဒီလိုတက်မဲ့ခါကြလို့ရှင်တယ်ဟိုမလှမှာဆိုကိုယ့်ရဲ့သပင်တော့ပြီးရကိုယ်ကမိုက်ဆာမိတ်ကက်ဆရာမရှိဘူးလေကွယ်နော်မငှားနိုင်တာပါမမိတ်ကက်ဆရာမရှိတော့ကြကိုယ့်ကိုယ်ပဲတယောက်တည်းပြင်ဆင်ချင်မို့တက်ရတာပေါ့နော်အဲ့လိုဆိုတာခါကြသပင်တော့တက်လိုက်တယ်သပင်တော့လေငုတ်စိဖြစ်နေတယ်အရန်ကတ်သွားတယ်အဲ့အတွက်လည်းမိုက်ဆာပိတ်ဆက်တွေတူးချင်းတူးချင်းဆင်တောင်းမှန်ပါဘူးအဲ့သပင်တို့မျောပြီးကျွန်တော်ပချူးတော့မချွတ်မိလိုက်ပါမိုက်ဆာရဲ့ idea အမှန်ပဲတည်သွားမယ်မွေးမလာမပြောနဲ့ဟွန်းဘုရားမောက်ကတော့ဘယ်လိုလုပ်ပါလဲအဲ့လိုမျိုးအာအဲအရင်သမီးကပြောပြတယ်ပြောပြတယ်သူကလေအမေးလေအမေးကဥတော်ဝေရလေအမေးကအဲ့လိုလေအမေးလေအမေးဆိုလားအမေးကအမေးကအပြင်မှာအဲ့လိုမျိုးမဟုတ်ဘူးလေသမီးရဲ့ဒါရုပ်ရှင်ရိုက်နေတာတရန်သူတယုတ်ဆောင်တာလေသူ့အမေကြောင့်သူတည်ရသူ့အမေကဇက်ဇက်ကျဆော့စီလန်ဆိုတော့တည်ရပါလားအမေးကရအဖေနဲ့ရံပြင်းနေအမေးကပဲတည်ရဟဲ့ရှူတူတူဒါရုပ်ရှင်ရိုက်နေတာဆိုတော့အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးကြီးပြောပါတယ်ဒါပေမဲ့ဒီရင်သွေးစီးတီးမှာဒေါခင်တီတီရဲ့ကာရက်တာပေါ်မှာအားမလို့အားမြဖြစ်ကြတဲ့ပရိသတ်တွေရဲ့ကွန်မန့်တွေလည်းဖတ်ရပါတယ်။အဲ့အတွက်လည်းများစွာစိတ်မကောင်းလည်းဖြစ်ရပါတယ်။ဒါတွေကလည်းမာဥတာရဲ့ကြိုးစားမှုလိုအပ်တယ်လို့မာဥတာသတ်မှတ်ပါတယ်။ချွင်းချက်တွေရှိရင်လည်းမာဥတာရဲ့လိုအပ်ချက်ပေါ်တော့မာဥတာရဲ့အပြစ်ပါ။ဒါပေမဲ့မုံကြပါနဲ့
ဟိုတကားနဲ့တကားကိုလည်းဒီတက်မကကြိုးစားသွားပါမယ်ကာရိုက်တာဒီရင်းလွှဲစီးသည့်ကာရိုက်တာမှာဒေါ်ခင်တီတီရဲ့ကာရိုက်တာမမိပေမဲ့လည်းချစ်ခဲ့တဲ့စိတ်နဲ့နားလည်မှုနဲ့ခွင့်လွှတ်ပေးကြပါနောက်ကားရဲ့နောက်ကားရဲ့နောက်မှဆိုကာရိုက်တာတွေမိအောင်ထပ်တူကြအောင်ကြိုးစားပါမယ်အိမ်တော်လိုပဲပတ်အောင်ပရိသတ်ရဲ့ရှင်လေးကိုရအောင်ကြိုးစားပါမယ်လို့ပြောချင်ပါတယ်လိုက်လဲလိုက်တယ်လေမာယူတာနဲ့ဘောင်းဝင်နေတာတောင်းတောင်းတောင်းပါလေသူနဲ့ကျွန်တော်နဲ့ဟုတ်တယ်အဲ့တော့စီးပြီး၃ခုပါနော်အိမ်တောင်းရဲ့တောင်းတောင်းတောင်းရဲ့ဂျင်သေးရဲ့ပေါ့နော်ဟုတ်တော့လေစက်တိုက်လို့တရားစက်တိုက်ဖြစ်သွားတယ်တောင်းတောင်းတောင်းဆိုတော့တောင်းတောင်းတောင်းမှာပိုပြောဟိုကဖြစ်တာပေါ့နော်လောက်ွဲဟိုပိုပြောဟိုချစ်ချစ်မိမိပေါ့ကွာထက်တူကြပြိသက်တွေကထက်တူကြပါလားပေါ့အောင်လောက်တာနော်ဟာကားလောက်တာနိမ့်မလေးလာပြီးတော့ဘယ်တ냐တော့ပါတယ် ID လဲကောင်းတယ်နင်းသားလေးတက်တယ်သူနဲ့ရိုက်တာတွေကအကုန်လုံးကလေဟိုတကယ်နေပူပြီးတော့မိုးရွာအဲ့လိုရာသီဥတုနည်းနည်းအူရဲ့အချိန်ပါအဆင်မပြေဘူးအဆင်မပြေဘူးတိုင်ပေါက်လေးလည်းလှုပ်လှုပ်လှုပ်လည်းကောင်းတယ်မိုးရေရွာလို့ရှိရင်ရက်ထားရပေါ့နော်မိုးတိုက်တာကိုဆောက်ရအတန်းဖမ်းဖို့နေရအဲ့လိုမျိုးကဟိုဗညာနဲ့ကြောင်းတော့ကိုကပါမီဇလဲဟိုကဗညာဒါပေမဲ့ဟိုပြိသက်တရားသိရမလားမဟုတ်တော့ငိုလာလေကျူရာတွေဝက်စိတ်တိုင်းကြတာပါသပင်တူးတက်လို့မလှတာမပတာပဲစိတ်တိုင်းကြတာဒါပေမဲ့တာမိခန်းနေကြတော့ကွန်မန့်တွေတော့အဲ့လိုရောက်ပေးတဲ့သပင်တူးတွေကားတွေအထိကျူနေတာအဲ့လိုတော့နော်ခေါ်ခါကြတော့ကိုကတော့ဟိုတားတယောက်ရဲ့မိခင်တယောက်နေနေပဲထပ်တူကြတော့သေုပ်ဆောင်ခဲ့ပါတယ်ဒီအတွက်လည်းပြိသက်တွေထဲမှာကွန်မန့်ထဲမှာတွေးလိုက်ပါတယ်မမလူသားကိုတောင်းဝယ်အရင် live ဖဲမှုရှိတယ်ဆိုတဲ့အတွက်လည်းအဲ့ဒီကွန်မန့်ကိုလည်းအရင်ကျေးဇူးတင်ပါတယ်တက်လိုက်တယ်ကျွန်မငွေချင်းဒီသပင်တူးဘယ်လိုဝယ်ပြီးသားမလို့ဘာသာတော့မခင်ကြီးရလားပေါ့စပရိတ်ကစပရိတ်ကဝယ်လိုက်တာအဲ့ဒါကတော့ပြောဘူးတယောက်တည်းကသူငိုလိုက်ယူလိုက်ဒါလို့တွေဖြစ်ချင်းအော်တယောက်ကြဝယ်သေးတာလို့သူဒီစပင်အတူတူမျက်နှာနှုတ်နဲ့တက်တာပဲပေါ့နော်ဒါရဲမာဇာလိုရချက်ပါမာဇာမကျွမ်းကျင်တဲ့တခုမှမာဇာလက်ဟာမှုဖြစ်သွားတာပါကအမှတ်တရပေါ့အမှတ်တရပေါ့နော်ဘာပြောပြောအိမ်တော်မှာပြိဿရင်ထဲကိုရောက်ခဲ့တဲ့ဒေါ်သနာကိုချစ်ခဲ့ကြတဲ့သူတွေကရင်သွေးမှာဒေါ်ခင်တီတီကိုကြည့်လိုက်ရတယ်ကြည့်လိုက်တယ်မှာအားမလို့အမညာကြီးဖြစ်တယ်အဲ့အတွက်လည်းသူတို့ဟုတ်တယ်လေမာဇာချွင်းချက်ပါအားလုံးလည်းတောင်းပန်ပါတယ်နောက်တစ်ခါအဲ့လိုမဖြစ်စေရပါဘူးဂျင်းသားရဲ့ရောက်ပါကတော့တကယ့်စူပါတွေဒိတ်ဒိတ်ကြဲတွေဟာသားမဆိုလဲကိုခင်းလိုက်ပါတယ်နော်ကိုကင်းကြီးမြင်းသမီးဆိုလဲရွှေမောင်နော်ကိုကြောင်ရဲ့အကိုပြည့်တီဦးညီတို့ကောင်လို့ဆိုဟုတ်တယ်မလားညီတို့ကောင်နော်ဟိုဘက်ဘယ်လိုလဲကြော်ကြော်ဘယ်လိုလဲကြော်ရဘယ်လိုလဲကျော်ရအောင်အမလေးကျော်ပါနောက်တက်နောက်ကျော်လीနောက်ကျော်အော်ကျော်ကျော်ဘောအမလေးနောက်ကာရဲမခေါ်ပဲနေအဲ့လိုဒီကားမှဆိုလို့ရှိရင်အော်လားမအရင်ပေါက်နေပြီလေအဲ့ပေါက်နေပြီဆိုရင်ကကို့မိခင်တိုင်ရင်ဖြစ်တဲ့အောင်သီလီထုတ်လို့ရဖြစ်တဲ့ဆိုတော့လာပြီးတော့ချစ်တော်သူတွေလာကြည့်ပြီးအားပေးဝင်းရင်ပေးတာပါ